အားလုံးမင်္ဂလာပါအဲ့တော့အခုဒီဗီဒီယိုကနေပြီးတော့ကျွန်တော်ထပ်ပြောပြမိမှာတော့ကျွန်တော် channel ဒီ control 17ဘိုင်းပေါ့နော်ကျွန်တော်ဒီ control ဆိုတဲ့ဘိုင်းမှာကြည့်မယ်ဆိုကျွန်တော် star string ရှိတယ်အဲ့တော့ string ဆိုတော့ကျွန်တော်တို့ဒီ Facebook တို့ YouTube တို့မှာဒီ live ပြန်လွှင့်ဖို့ပေါ့နော် live လွှင့်တဲ့နေရာမှာကျွန်တော်သုံးနေဟာဖြစ်ပါတယ်အခု recording ဆိုတော့လက်ရှိကျွန်တော်ဒီ record ဖမ်းနေတဲ့ဟာပါအခုကျွန်တော် video record ကိုဖမ်းပြီးတော့မိတ်ဆွေတို့ပြန်ပြီးတော့ video file နဲ့ပြပေးနေတာဖြစ်တယ်အဲ့တော့ဒီ record ကိုကျွန်တော်ဒီကနေပြီးတော့ဖမ်းပါတယ်အဲ့တော့ရက်ချင်တယ်ဆိုရင် store record ရက်လိုက်ပါမယ်နော်အဲ့တော့အဲ့လိုမျိုးနှိပ်ထားပါအောက်ဆုံးက studio move ကတော့ကျွန်တော်လက်ရှိဒီမှာတစ်ခုရဲ့ပုံနေတာဖြစ်ပါတယ်ဒါကိုကျွန်တော်တို့က stream move နဲ့ကြည့်ချင်း studio move ဆိုပြီးတော့နှစ်ဖက်ပေါ်လို့ရပါတယ်ပြီးကမှာကျွန်တော်ဘယ်လိုမျိုးဖော်ပြခြင်းလဲပေါ့နော်အဲဒီလိုမျိုးသွားလို့ရတယ်ဒါကတော့ဒီလိုမျိုးကျွန်တော်သုံးတယ် transition နဲ့ဘယ်လိုမျိုး transition သွားခြင်းလဲဒီမှာကျွန်တော်တို့ cut တွေပါလို့လုပ်ရတယ်ပေါ့နော်ဒါတော့မှ fade သွားတယ်ဒီမှာ cut နေရာမှာကျွန်တော်တို့က cut မလို့ခြင်းဘူးဆိုဘာလို့ခြင်းလဲဒီမှာ fade to black လား fade လားစသဖြင့်သွားလို့ရတယ်ဒါတစ်ခုချင်းတစ်ခုချင်းပေါ့နော်ဒါကုတ်လို့ခြင်းတဲ့ပုံနဲ့ကျွန်တော်သွားလို့ရတယ်ဒါ studio view နဲ့ကျွန်တော်ပြန်ကြည့်တဲ့အပိုင်းမှာတော့မကြည့်ချင်းဆိုလို့ရှိရင်လည်းဒီမှာ studio mode ပြန်ပိတ်လိုက်ပါဒီလိုမျိုးတစ်ခုရပေါ်ပါလိမ့်မယ်ဒါပြီးသွားလို့ရှိရင်တော့ setting မှာအဲ့တော့အရေးအကြီးဆုံးကျွန်တော်တို့သိရမယ့်ဥစ္စာကတော့ဒီအခု recording ကတော့ကျွန်တော်အများကြီးထွေထူးပြောပြနေကြမလို့ဘူးအဲ့တော့ကျွန်တော်တို့ဒီမှာ display chapter ပေါ့နော်လက်ရှိကျွန်တော် show ရှိမယ် display chapter ယူလိုက်မယ်ဒီလိုမျိုးလေးပေါ်လာခဲ့ပြီဆိုရင်ကျွန်တော်တို့က master record လို့ဖတ်ပြီးတော့အခုလက်ရှိကျွန်တော်စကားပြောသလိုပဲပြောနေလို့ရတယ်အဲ့တော့အတန်ရတယ်ဆိုလို့ရှိရင်အခုလက်ရှိဒီမှာ mic နဲ့ဒီမှာ audio ကနေပြီးတော့ဒီလိုမျိုးအစိမ်းလုံးလေးပြေးနေလိမ့်မယ်ဒါလက်ရှိကျွန်တော်စကားပြောနေတဲ့အတန်ဝင်နေရပါတော့အဲ့လိုမျိုးတပိုင်းသွားတယ်အဲ့တော့ဒါတော့အရှင်းပါတယ်ဒါပြီးနောက်တစ်ခုအရေးကြီးတာကတော့ကျွန်တော်တို့ဒီမှာ start streaming လုပ်တဲ့ဟာနဲ့ setting နဲ့အရေးကြီးပါတယ်အဲ့တော့ဒီ streaming ဆိုတာတော့လက်ရှိကျွန်တော်တို့ကဒီ setting နဲ့အကုန်ပြင်ပြီးသွားပြီဆိုလို့ချင်းသူ့ကို stream နှိပ်လိုက်အောင်ပါပဲเนาะသူကလည်း stream ကိုစပြီးတော့စမယ်ဆိုရင် start stream နှိပ်ပြီးတော့ရက်မယ်ဆိုလို့ချင်း stop stream နဲ့ရပြီအဲ့တော့အဓိကအရေးကြီးဆုံးအသက်ကတော့အောက်ဆုံးမှာရှိတဲ့ setting ဆိုတဲ့အပိုင်းမှာအဲ့တော့လက်ရှိကျွန်တော်တို့ setting ကိုကြည့်လိုက်အောင်အဲ့တော့ကျွန်တော် setting ကိုနှိပ်ပါပြီโอเคအဲ့တော့အခု setting ကိုနှိပ်လိုက်လို့ရှိရင်ဒီမှာမိတ်ဆွေတို့အများကြီးတွေ့နေရလိမ့်မယ်အဲ့တော့အများကြီးတွေ့တဲ့အတွက်လမ်းမတော်ပါနဲ့အဓိကအရေးကြီးတဲ့အပိုင်းလေးကိုပဲကျွန်တော်မျှဝေပေးမှာဖြစ်တယ်အဲ့တော့ channel ဟာရေကျွန်တော်ဘာမှမကြည့်တော့ကျွန်တော်တို့ကဒီ setting ထဲမှာအဓိကကျွန်တော်တို့ကဒီ live လွှင့်ဖို့ stream လုပ်ဖို့အတွက်ကိုပဲအဓိကသုံးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က stream ဆိုတဲ့နေရာကိုသွားမယ်သွားလို့ရှိရင်ကျွန်တော်တို့ကဒီအပေါ်မှာရွေးချယ်စရာတွေအများကြီးရှိတယ်အဲ့တော့ Twitter တို့ YouTube တို့ပြီးလို့ရှိရင်ကျွန်တော်တို့ဘယ်ရလဲ Facebook လောက်စသည်ဖြင့်ပေါ့နော်ကိုဘယ်ကနေ stream လုပ်ချင်လဲဆိုတာရွေးမယ်ကျွန်တော်ကတော့အများအားဖြင့် Facebook stream လုပ်တာများတော့ Facebook လို့ပြောင်းထားတယ်ကျွန်တော်ဒီပြောင်းစရာမလိုဘူးဒီမှာ string key ဆိုတာရှိပါတယ်ဒီ string key ကဘယ်ကနေယူလဲဆိုတော့ကျွန်တော်တို့ Facebook live လွှင့်တော်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုလွှင့်နေတဲ့ Facebook နဲ့ပတ်သက်တဲ့အပိုင်းကို setting ချိန်ရတဲ့အပိုင်းရှိတယ်အဲ့တော့အဲ့အပိုင်းမှာကျွန်တော် string key ပေးတဲ့နေရာလေးရှိပါတယ်အဲ့တော့အဲ့ string key ပေးတဲ့နေရာလေးကိုကျွန်တော်ယူ copy ကူးပြီးတော့ဒီမှာထည့်ရမှာဖြစ်ပါတယ်ပြီးသွားရင် okay နှိပ်လိုက်ရင်ရပြီအဲ့တော့ဒါကကျွန်တော် project လုပ်တဲ့ video file တွေမှာအသေးစိတ်ရှင်းပြပေးမှာဖြစ်ပါတယ်အခုလက်ရှိတော့ setting တစ်ခုချင်းနားလည်တဲ့အတွက်နားလည်အောင်လို့အရင်ဆုံးလေ့လာပေးပါအောင်နော်အဲ့တော့ဒါပြီးသွားပြီဆိုနောက်တစ်ခုကျွန်တော်တို့ output ပါအဲ့တော့ output setting ကတော့အစွမ်းကကျွန်တော်တို့ရှေ့မှာလုပ်ခဲ့ပြီးသွားပြီကျွန်တော်တို့ anti-aliasing setting နဲ့လုပ်ထားဖြစ်တဲ့အတွက်ဒီမှာကျွန်တော်အများကြီးပြင်ရမလို့တော့ဘူးအဲ့တော့ဒီတိုင်းပဲပေါ့နော်အများကြီးပြင်ရမလို့တော့ဘူး audio အတန်ကတော့လက်ရှိကျွန်တော်စကားပြောနေတဲ့အတန်ကိုဘယ်ကနေဖမ်းနေလဲဆိုတော့ဒီ audio desktop audio ဆိုတဲ့ဒီ default ကနေဖမ်းနေရဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ mic ရှိပါတယ်ဒီ mic audio ကိုဖမ်းနေပါတယ် channel ဟာလေးအားလုံးတော့ကျွန်တော်ပိတ်ထားပါတယ်တကယ်လို့ကျွန်တော်တို့က mic တွေကအများကြီးရှိမယ်ဆိုလို့ရှိရင်တော့တခုချင်း live ဖွင့်ပေးရမှာဖြစ်ပါတယ်အခုလက်ရှိကျွန်တော်ကတော့ computer မှာ2 channel တက်ပြီးတော့ပြောနေရဖြစ်တဲ့အတွက် mic တစ်ခုပဲရှိတယ်အဲ့တော့ desktop audio default ထားပြီးတော့ကျွန်တော် mic audio default ထားပါတယ်ကျွန်တော်အားလုံးပိတ်ပါတယ်ဒါလေးပါပဲပြီးရင် video video ကလည်းကျွန်တော်တို့ပြင်စရာအကြောင်းမရှိပါဘူးသူရဲ့ auto setting အတိုင်းပဲသုံးလို့ရတယ်ဒီ hotkey ဆိုတော့လက်ရှိကျွန်တော်အလုပ်လုပ်နေတဲ့ဟာတွေကိုကျွန်တော် shortcut နဲ့ပဲသွားခြင်းနဲ့ဆိုရင်လက်ရှိဒါကျွန်တော်သုံးနေတဲ့ shortcut လေးကျွန်တော်ထည့်ပေးထားတာပေါ့နော်အဲ့တော့ကျွန်တော် record လုပ်နေတာကိုစပြီး string လုပ်ခြင်းနဲ့ဆိုရင်ကျွန်တော် a ကို keyboard က a ကိုနှိပ်လိုက်မယ်ရက်ခြင်းနဲ့ဆိုရင် s ကိုနှိပ်လိုက်မယ်ပေါ့နော်အဲ့တော့နောက်တစ်ခုကျွန်တော်ကဘာလဲဆိုတော့ဒီမှာ record စမယ်ဆိုကျွန်တော် a ကိုနှိပ်လိုက်မယ် record ရက်ခြင်းနဲ့ဆိုရင် s ကိုနှိပ်တယ်အဲ့တော့ record ကိုကျွန်တော်ကခဏ pass လုပ်ထားခြင်းနဲ့ဆိုရင် p ကိုနှိပ်လိုက်တယ်ပေါ့ဒါကျွန်တော်လိုချင်တဲ့အတိုင်းကျွန်တော်ထားတာပါအဲ့တော့ဒါတွေအားလုံးကိုမိတ်ဆွေတို့အစဉ်ပြေတဲ့ပုံစံကတော့ကိုဒီထားလို့ရပါတယ်ဒါ short key ကြီးကျွန်တော်ပြောင်းတာပေါ့နော်ပြီးတော့ advanced setting advanced setting မှာလည်းကျွန်တော်အထွေထွေလုပ်နေကြရမရှိပါဘူးအဲ့တော့အခုကျွန်တော်ဒီနေ့မျှဝေပေးတာကတော့ကျွန်တော်ဒီ OBS setting နဲ့ဒီကျွန်တော် live လွှင့်ဖို့အသုံးဖို့ record လုပ်ဖို့အတွက်အရေးကြီးတဲ့ setting တွေကိုပြင်နေအပိုင်းကိုကျွန်တော်မျှဝေပေးတာဖြစ်ပါတယ်အဲ့တော့ဒီအထိဆိုလို့ရှိရင်မိတ်ဆွေတို့ဒီ OBS software နဲ့ပတ်သက်ပြီးတော့အတော်များများလည်းနားလည်သွားလိမ့်ပြီလို့ကျွန်တော်ထင်ပါတယ်အဲ့တော့နောက်ဗီဒီယိုကြားလို့ရှိရင်တော့ကျွန်တော်ဒီ Facebook ကနေပြီးတော့ဒီ string key ကိုဘယ်လိုမျိုးယူလဲဆိုတာလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ Facebook က string key လေးကိုယူပြီးတော့ဒီ OBS tag ကိုဘယ်လိုထည့်လဲဆိုတာလေးကိုနောက်ဗီဒီယိုမှာကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲเนาะအားလုံးကျေးဇူးပါ